င်္ဂလာပါရှင်မင်္ဂလာပါညီမလေးနာမည်မတ်ကြီးအေးသူလို့ခေါ်ပါရှင်ဒါတချို့ရွေးချယ်ပါလေအရှရန်ရဲ့ Shade of You တချင်ပါနားဆင်မယ်နော် I'm in love with the shade of you We push and pull like the men that do Although my heart is falling no I'm in love with your body Last night you were in my room I know my bed sheets smelled like youဒီကကိုက18နှစ်ပဲရှိသေးရဆိုလို့ရှင်ကိုနဲ့လိုက်ဖက်မဲ့ဥစ္စာပြီးတော့တချင်းစာသားဆိုလို့ရှင်လည်းခလေးဆန်ပြီးတော့ဟိုရိုးရှင်းတဲ့ဟာမျိုးပို့ပြီးတော့စိုးစေချင်ပါတယ်เนาะကိုကလောစေတိတ်အရင်အားရရင်မဟုတ်သေးပါဘူးကိုလိုတလုံးပေးပြရနော်နေရ yes ပြပါ yes ပြပါ yes